အားလုံးမင်္ဂလာပါဒီနေ့ကလေဒီပုံသေးပဲเนาะတချို့ပုံသေးနည်းလေးတွေနဲ့ဟိုကျောင်းသားလေးတွေကပြောတာဒီလိုပုံစံလေးတွေနဲ့ကျင့်ရတာအရန်အောင်အဆင်ပြေတယ်ပြီးလို့ရှိရင်တချို့ဟာတွေကြတော့လေအဲတခါတလေကြရင်တခုတကပြောမှာပဲပြောမိတဲ့ဟာမျိုးလေးတွေပေါ့เนาะအဲ့လိုဆိုတော့သူကလည်း example လေးတွေတစ်မျိုးဆိုရင်အများကြီးပေးထားတယ်အဲ့ဒါဆိုတော့နားထောင်ကြည့်ပြီးတော့မှကိုယ့်ရဲ့အပြောပိုင်းလေးကိုလေကျင့်ကြည့်ကြည့်ပါเนาะဟုတ်ကဲ့ပါခါတိုင်းလိုပဲ VPN လေးနဲ့ခံပြီးတော့အားပေးကြည့်ရှုပေးပါเนาะဟုတ်ပြီဒီနေ့ပြောချင်တဲ့ number 1ကဘာလဲဆိုတော့အရင်ဆုံးပေါ့เนาะ just ဆိုတဲ့စကားလုံးဒီစကားလုံးကလေဟိုတရုတ်စကားမှာအရန်ဟိုတုံးတယ်သူကသူ့ရဲ့အနေထားနေသည်ထားသည်ပေါ့သူ့ရဲ့ဒီအမှုအရာဖြစ်စေအနေထားဖြစ်စေဟိုဆက်ပြီးတော့မှဖြစ်နေတဲ့အနေထားကိုပြောပြချင်တာเนาะဥပမာပြီးရင်နောက်ထပ်တစ်ခုကသူကအရန်ကိုဂယုဆိုင်ရမှာကသူက verb ရဲ့အနောက်မှာတန်းလိုက်မယ်เนาะအရှိမှာ verb အနောက်မှာဒီ just ဆိုတာလေးကိုလိုက်မယ်အဲ့စမလေးနောက်ထောင်လိုက်အဲ့ဒါဆိုရင်တန်းနားလည်သွားလိုက်ပါမယ်เนาะဥပမာတကားဖွင့်ထားတယ်တဲ့အဲ့ဆိုတကားပါလိုက်တယ်ခိုင်းလေเนาะခိုင်းမယ်လို့ပြောတယ်အဲ့ဆိုတော့ဒါပေမဲ့ဒီနားမှာတကားဆိုတာက subject အနေနဲ့ပြောလိုက်တာ man ဖွင့်ထားတယ်ခိုင်းကြအဲ့အမခိုင်းကကရိယာအနောက်မှာကျော်ဆိုဖွင့်ထားတဲ့အနေအထားကိုပြောတာပြီးတော့ TV လည်းဖွင့်ထားတယ်တဲ့အဲ့ဆို TV ကတင်စလဲပဲဆိုတော့ရေဖွင့်ထားတယ်ခိုင်းကျော်တင်စရေခိုင်းကျော်မန်းခိုင်းကျော်တင်စရေခိုင်းကျော်သူကတဲ့ကတင်ပေါ်မှာလဲနေတယ်အဲ့ဆိုသူကတင်ပေါ်မှာလဲနေတဲ့အနေအထားထားကြိုက်ချွန်ရှောက်ကတဲ့ပုံမှာလဲနေသည်ထောင်ကျော်အဲအမထောင်ဆိုတဲ့စကားလုံးသုံးပါတယ်နော်လဲနေသည်လဲလျောင်းနေသည်ထောင်ကျော်တကားဝမှာတဲ့ဆိုင်းဘုတ်တစ်ခုချိတ်ထားတယ်တဲ့အရှာလို့လွယ်ပါတယ်တကားဝမှာမန်းခုတ်ချိတ်သည်ဆိုတဲ့ကရိယာကိုအရင်ရှာလိုက်အရင်ပြောလိုက်ကွာထားတယ်နေတယ်ကျော်กว่าจะไซน์บอทตะคูอ่ะสรอกตะคูไซน์บอทยูนิตကိုအရင်ပြောမယ်ပြီးတော့မှနောင်းကိုပြောမယ်เนาะအဲ့ဆိုတော့ eager pies men ko kwa cha eager pies စပွဲခုံပေါ်မှာအပိဒံတောတင်ထားတယ်တဲ့အဲ့ဆိုစပွဲခုံပေါ်桌子上ဟောပြီးကရိယာပိုင်းလဲတင်ဒီဆိုတဲ့စကားလုံး farm ထားဒီကကျော်ဇောက်တောအပိဒံတောဤပန်大词典，词典是啥？阿比丹喏，有词典吗？阿比丹是吧的啦。好比那些的苦啊，为哪路亚的那个爱美尼布的那泰尼的，啊是啥 ？negative， 马尼布是不罗表扬嘛嘞？你可以进来，你为哪路亚的？我没躺，我爱美尼布啊，我没躺着，听到吗？哎，这个太累呀嘞，没太累呀嘞，喏，我没躺着，听啊，什么嘞？没得弄嘞，动路呀嘞，多么好，没有路动起来呀嘞，再点得弄动嘛，喏，我没有躺着，我没躺着，对应那个 depth 属于没呢动没，我躺你嘞，我坐着呢，躺你的嘛，坐着，好比喏。နောက်တစ်ခုလေးလည်းကြည့်လိုက်ပါအောင်နာယံပေါ်မှာဘာဓာတ်ပုံမှာချိတ်မထားဘူးအဲဆိုဒီနားမှာကရိယာပါလေချိတ်သည်အဲ့ဒါလေးကိုရွေးထားမယ်နာယံပေါ်ချမ်းရှာချိတ်မထားဘူးမယုံနဲ့သုံးမယ်ပြီးတော့ချိတ်တရားကွာလို့ခေါ်တယ်အနောက်မှာကျော်လိုက်မယ်နော်ကွာကျော်ဘာဓာတ်ပုံမှာ任何照片照片ဆိုဓာတ်ပုံ任何ဆိုမိသည်ဘာမှအဲကြောင့်墙上没有挂着任何照片。张格里嘎不停冒羡慕嘛公比爱你的的啊是咯对啊这个白的公比爱你的哎哎嘛。那啊是咯张格里小猫不停冒羡慕窗台路口的喏在窗台上哎嘛公你的趴着睡觉呢。နောက်ဆုံးပေါ့趴着睡觉着နဲ့ပြောချင်တယ်ရတယ်ဘာလို့လဲဆိုတော့အိတ်တီဆိုတဲ့睡觉ကလည်း verb ပဲလေနော်သူက verb နှလုံးပေါ့ကုန်းနေတယ်အိတ်နေတယ်ဆိုတဲ့တပေါ့အဲ့ဒါကြောင့်趴着睡觉呢
ဟုတ်ပြီနောက်ဆုံးတစ်ခုကကြသူဧကန်ထဲမှာကော်ဖီတောက်ပြီးစကားပြောနေတယ်တဲ့အဲအဲ့မှာအဲ့ဒါလည်းအတူတူပဲဒီမှာကော်ဖီတောက်သည်စကားပြောသည်ကရိယာနှလုံးရှိတယ်တကယ်ဆိုနှလုံးလုံးနားမှာလည်းထည့်လို့ရတယ်ထားကြိုက်ခတ်တင်းဧကန်မှာ喝着咖啡မှာကော်ဖီတောက်နေတယ်喝着咖啡聊天စကားပြောနေတယ်ဒါမဲ့နောက်ဆုံးကLiao zhe tian lu biao chen le ya le. A gei liao tian na ma ta chen. Liao tian zhe lu ma biao di cha tian ma tian me. Liao zhe tian. Ta zai he ka fei liao zhe tian ne. Zhe zhe ne long te lai shou duan ma su lu li. A da jiao mu lu no. Zhe gu zai de ge li ya ye nao ma ta lu ya le. Ta zai ke ting he zhe ka fei liao zhe tian ne. Bo no. Now de ku.ဒီတော့ဆိုတဲ့စကားလုံးကကျောင်းသားတွေမစိမ့်ကြပါဘူးအားလုံးသိကြတယ်ရောက်သည်ဆိုတဲ့အတိတ်ပဲဒါပေမဲ့အခုကမဟုတ်ဘူးသူက verb ရဲ့အနောက်မှာရောက်သည်ကိုသုံးတာကိုပြောပြချင်တာအဲ့ဒါလည်းအရန်ကိုအသုံးများတယ်အဲ့ဒါသုံးချင်းလားဖြစ်သွားပါအတိတ်ပဲတက်ရောက်လဲဆိုအနေထားတစ်ခုအချိန်တစ်ခုအထိပေါ့အချိန်တစ်ခုခုပေါ့အဲ့ဒါကိုပြောချင်တဲ့အနေထားမှာအိဇမ်ပါလေးကြည့်လိုက်ပုံနားလည်သွားနိုင်မယ်နော်ဥပမာငါအိမ်ရောက်တာနဲ့ငါနဲ့ကိုဖုန်းဆက်မယ်အဲ့ဆိုရင်ငါအိမ်ရောက်တာနဲ့ဆိုအဲ့မှာရောက်သည်ဆိုအိမ်ရောက်ပြီလားတောက်ကြာဟုတ်တယ်နော်အဲ့ဒါအောင်မှာခွေတောက်ကြာအဲ့မှာခွေရဲ့အနောက်မှာပေါ့ဆိုလိုတာခွေတောက်ကြာကျုပ်ကင်းနေဒါနဲ့ဆိုတာကဒီနားမှာကျုပ်ဖြစ်နေရယ်နော်ကျုပ်ကလည်းဒီလိုနဲ့ဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်ကျုပ်နင့်ကိုဖုန်းဆက်ပေးမယ်ကင်းနီတာတင်ဟွာ我回到家就给你打电话。ဥပမာနံပါတ်2ကိုကြည့်လိုက်။ကရိယာငါတို့တင်ယူတာတဲ့အခန်းသစဉ်ရောက်ပြီဒီမှာတင်ယူတာပေါ့နော်အဲ့ဒါကကရိယာအဲ့ဆိုကရိယာကရွှေသူ့ရဲ့အနောက်မှာတောက်ထည့်လိုက်တယ်ရောက်နေပြီဆိုတဲ့အနေထားကိုပြောချင်တာအဲ့ကြောင့်我们已经学到第十课了对吧我们已经学第十课ဆိုငါတို့အခန်းသစဉ်ကိုတင်နေတယ်အခုကရောက်ပြီဆိုတာပြောချင်တာအဲ့ကြောင့်ဒီတောက်ကိုရွှေဆိုတဲ့ကရိယာရဲ့အနောက်မှာလိုက်မယ်နော်နောက်တစ်ခုကကြတော့လေဒီမှာကြည့်10နာရီထိရောက်မှငါပြန်လာမယ်တဘောကငါတငယ်ချင်းအိမ်မှာ10နာရီအထိကိုငါနေမယ်အဲ့ဒါကိုပြောချင်တာသူကအချိန်ကိုတခုကိုပြောချင်တယ်အဲ့ဒါကြောင့်ဝေါ်ရောက်ငါမယ်ဘာမယ်မှာလဲတိုင်းတောင်းနဲ့တုံးတယ်နော်တိုင်းဆိုတာကနေတာနေထိုင်တာကိုပြောချင်တာမဟုတ်နေထိုင်တာကြောင့်ကျုဖြစ်တော့မယ်ဒီဟာကတော့နေတာတငယ်ချင်းအိမ်မှာနေတာသူမဟုတ်လို့ရှိရင်ကုမ္ပဏီမှာနေတာအလုပ်ကိစ္စရှိလို့တိုင်းတောင်းကိုတုံးတယ်ဒီတိုင်းလည်းသုံးများပါတယ်เนาะတိုင်းတော့10နာရီ10点မပြန်လာမယ်才回来我要待到10点才回来နောက်ထပ်ကြည့်ပါအောင်เนาะအိမ်ပြန်တဲ့ကားလက်မဲ့ဝယ်လို့ရပြီတဲ့ဒီမှာဝယ်မိပြီလို့ပြောချင်တာအဲ့လိုမျိုးဆိုလို့ရှိရင်ဝယ်သည်ဆိုတဲ့ကရိယာအနောက်မှာအမသူ့ရဲ့အနေထားတစ်ခုပြောချင်တာအဲ့ဆိုဟွေးကြတဲ့车票အိမ်ပြန်တဲ့ကားလက်မဲ့买到了嗯买到了东亚的为秘密为亚密哎呦有钱啦喏နောက်တစ်ခုကကြတော့ငါတနေကုန်ရှာနေတာရှာမတွေ့ဘူးတဲ့အဲ့ဆိုဒီနာမှာကရိယာရှာသည်ရှာမိတာရှာတွေ့တာကိုပြောချင်တာအဲ့ဆိုဝါကြောင်းလည်းဤချင်းတနေကုန်ဤချင်းရေမဲကြောက်တော့အမကြောက်တော့ရှာတွေ့သည်ရှာမိသည်ကြောက်ဆိုတဲ့ကရိယာအနောက်မှာတောက်ဆိုတာကိုသုံးလိုက်တယ်ကြောက်တော့ရေမဲကြောက်တော့ဝါကြောင်းလည်းဤချင်းချင်းဝါကြောင်းလည်းဤချင်းရေမဲကြောက်တော့ခုတလောနေ့တိုင်းအလောလောတာညနေတဲ့အထိပဲတဲ့အဲဆိုကြွေကျင့်နော်အနေ့တိုင်းအလောလောတာထင်းထင်းညလောက်တဲ့အထိဆိုဒီနားမှာအလောလောတာဆိုတာလောက်တီဆိုတဲ့အနောက်မှာကိုဒီတောက်လေးကိုသုံးလိုက်မယ်ကုံးကြော်တောက်ညနေတဲ့အထိစံရက်我最近天天工作到深夜နော်နောက်တစ်ခုကကြတော့ငါရန်ကုန်မှာတကြံအထိနေမှာအဲ့မှာဟိုအချိန်အထိတစ်ခုပြောတာလေအဲ့ဆိုဝေါ်ရောက်在陽光ရန်ကုန်မှာจุดတော့အထိနေမယ်จุดတော့အဲ့မှာဖောရွှေကျဲအဲ့မှာတော့จุดကနေထိုင်ပြီဆိုတဲ့ကရိယာသူ့ရဲ့အနောက်မှာတော့ဆိုတဲ့ဟာလေးကိုလိုက်လိုက်မယ်จุดတော့အဲ့လိုเนาะနောက်ဆုံးတစ်ခုလေးကိုကြည့်ပါဦးဘယ်လိုလဲလူโจတာနေโจမိပြီလားဟဲ့နေလူတော့โจတယ်ဆိုကြာလိုက်တာနေလူကြုံမိပြီလား怎么样接到人了吗接ဆိုတာကကြိုသည်တောက်ဆိုတာကမိတာပေါ့ဒီနားမှာ接到人了吗就密比啦
那说给月给我就业嘞，说接到了，给月都有那个对头没？哈，我就没有把些人没丢，落在你嘞，没有接到，没有什么铁路业嘞，没有接到，是啦，是多少礼拜没呢 ？OK 吧，这里的啊，都明白嘞，刚刚的几句吧，喏。